ไอ้ชี้นี่จองแล้วพ่อๆเปียวเหมไอ้ชี้นี่ก็เลยโอ้ก็รู้ก็ไม่รู้ผู้ชี้นี่มาแล้วอะกูกวยปยาနေล่ะดิอายิชื่อได้ล่ะพ่อๆนูปี่สูริก็နိုင်ငံเจ้าကိုနိုင်နိုင်ชั่วๆไม่ตีจ๋าอูบะมาเนี่ยชี้เนี่ยกระชิงก็ตลอดซ้อแต่ตายตาละนักกันตลอดซ้อล่ะตลอดซ้อล่ะချင်းမာလဲအစိမ့်စိမ့်မွားမွားလေးကွဲပြီးအခုအချင်းချင်းပြန်ပြစ်ပြန်တတ်နေကြတယ်။ကရင်မာလဲအစိမ့်စိမ့်မွားမွားလေးကွဲ၊ဗမာမာလဲအစိမ့်စိမ့်မွားမွားလေးကွဲ။ဒါကြောင့်စုပ်ပဲ့တဲ့တိုင်းရင်သား၃မျိုးပြောပါဆိုချင်းရဲ့ကရင်ရဲ့ဗမာရဲ့အဲ့ဒါစုပ်ပဲ့တဲ့တိုင်းရင်သား၃မျိုးပဲနော်။ဘယ်တော့မှမစီလုံးဘူးမငင်းဘူး။ဒီလောက်ချင်းပြည်နယ်ကိုမင်းအောင်လှိုင်ဒုက္ခပေးနေတာကိုမင်းအောင်လှိုင်ကိုအရင်မတိုက်ဖဲနဲ့ကို့ချင်းချင်းပြန်တတ်ကြတယ်နော်။ဒီလောက်ဗမာနိုင်ငံဗမာပြည်သူလူထုကိုမဲအောင်လိုက်တက်ဖြတ်အကြက်ဖတ်နေတာကိုမဲအောင်လိုက်ကိုဥစားပေးမတိုက်ပဲနဲ့ဗမာချင်းချင်းပြန်ဖတ်ဗမာချင်းချင်းပြန်တက်နေကြတယ်နော်ဟောမှာကရင်ပြည်လဲအတူတူပဲဒါကြောင့်စုပ်ပဲ့စုပ်ပဲ့တဲ့အောက်တန်းကြတဲ့တိုင်းရင်းသား၃မျိုးပြောလို့ချင်းရဲ့ကရင်ရဲ့ဗမာရဲ့၃မျိုးဘယ်တော့မှလွတ်မြောက်မှာမဟုတ်ဘူးလွတ်မြောက်ဖို့တော်ဝေးမဲ့တိုင်းရင်းသားအဲ့၃မျိုးကအဲ့တော့နောက်တစ်ချက်မှာဖုံဖုံအဲ့ဒီအကြောင်းတွေကိုဟိုအကြ ాయి ပြောမယ်အကြ ాయి ပြောမယ်အခုလက်ကြည့်လေချင်းပြည်နယ်ပလောဝကိုရခိုင်တပ်တော်အေကတင်ပေးထားတယ်အဲ့ဒါကိုဒီချင်းတွေကဘာဖြစ်ချင်တာလဲမင်းတို့လိုချင်မင်းတို့အသိင်းလေဟုတ်တယ်မလားမင်းတို့လိုချင်မင်းတို့သိင်းလေကိုကြတော့မသိင်းနိုင်မယ်နဲ့သိင်းထားတဲ့အကောင်ကိုမင်းတို့ကဘာဖြစ်နေညာဖြစ်တယ်ဆိုတော့ချင်းပြည်နယ်လွတ်မြောက်ဖို့ပဲမင်းတို့အာရုံစိုက်ပါနော် CNF တွေ CNA တွေไอ้ CNF CNA အစိုးဆုံးပဲ CNF နဲ့ CNA ကချင်းပြည်နယ်မှာအန်ယူဂျီနဲ့ပေါင်းပြီးတော့အာနာကိုလဝကြီးအုပ်နေတာအဲ့ဒီအကြောင်းတွေဖဖို့နောက်နေ့မှာပြောမယ်เนาะ CNF နဲ့ CNA ကဒါချင်းပြည်နယ်ရဲ့အန်ယူဂျီပဲเนาะအခုမြန်မာနိုင်ငံမှာအာနာတွေကိုလူလဲကြပြီးတော့တလုံးတစ်ခဲကြီးယူထားပြီးဘာမှမလုပ်တတ်မကင်တတ်နဲ့เนาะဒစ်လဲနေတဲ့အဖွဲ့ဟာအဲ့ဒါအန်ယူဂျီပဲเนาะအာနာတွေကိုလဝကြီးအုပ်ယူထားပြီးဘာမှမလုပ်တတ်မကင်တတ်ပဲနဲ့ဒစ်လေနေတာကအန်ယူဂျီအဲ့ဒီချင်းမာလဲအဲ့လိုပဲအန်ယူဂျီနဲ့ပေါင်းပြီးတော့တဆွေလုံးတမျိုးလုံးအာနာတွေကိုအပြည့်ယူပြီးတော့ချင်းမီနဲ့အခုချိန်ထိလွတ်မြောက်အောင်မလုပ်ပေးနိုင်ဘူးအဲ့ဒါဘာလို့လဲဆိုတော့ CNN နဲ့ CNA ပဲနော် CNN နဲ့ CNA ကအဲ့မှာယာရူးတွေအကုန်လုံးကိုသူတို့ဆွေမျိုးတဆုတဲကပဲယူထားတာလျှမ်းမုံစာခေါင်ဆိုတာအန်ယူဂျီထဲမှာလဲဖက်ဒရယ်ရဲရဝင်ကြီးတော့ CNF နဲ့ CNA မှာလည်းပဲသူကဒုတိယဥက္ကဋ္ဌဩသူကခွတ်ချက်ချက်ထားတာပြီးတော့အဲ့ဒီ CNF နဲ့ CNA ကတမျိုးလုံးတရွှေလုံးသူတို့ဆွေမျိုးတွေကြီးပဲယာဒူးအကြီးတွေယူထားတယ်ယူထားပြီးတော့ချင်းပြည်နယ်ကိုသူတို့ပဲအာဏာရှိသလိုလိုဘာလိုလိုနဲ့အာဏာကိုလဝကြီးအုပ်ထားတယ်ဒုတိယအန်ယူကြီးပဲအတူတူပဲနော်ဒါကြောင့်ကိုကချင်းပြည်နယ်ကိုလွတ်မြောက်အောင်မတိုက်နိုင်သေးပဲနဲ့ငါပြည်နယ်ကိုဟိုကောင်ကသိရမယ်ဒီကောင်ကသိရမယ်ငါပြည်နယ်ကိုဘယ်သူကအုပ်ချုပ်ရမယ်အန်ယူဂျီနဲ့အတူတူပဲတပုံစံနဲ့ပဲအခုလည်းကြည့်လေအန်ယူဂျီသူ့ကိုယ်သူအစိုးရဘာမှမလုပ်နိုင်ဘူးပြည်ရင်းမှာလည်းဖြစ်ဖြစ်ပြောဘာမှမလုပ်နိုင်ဘူးပြည်ပမှာလည်းဖြစ်ဖြစ်ပြောဘာမှမလုပ်နိုင်ဘူးเนาะတဝေထိုးနေတာနဝေတိမ်တောင်နဲ့နဝေတိန်တောင်နဲ့တဝေထိုးနေတာအဲ့တော့အဲ့ဒီချင်းနဲ့အန်ယူဂျီကအတူတူပဲဒါ CNF နဲ့ CNA ကိုဖုံဖုံပြောတာပေါ့နော်ဒါကြောင့်ရခိုင်တပ်တော် A ကပြောတယ်ငါတို့ချင်းပြည်နယ်ကိုတင်ထားတာငါတို့ရခိုင်အုပ်ချုပ်ဖို့မဟုတ်ဘူးဒါမင်းအောင်လိုင်လက်ထက်ကနေငါတို့အခြေအနေအရပထဝီအရဗျာပလောဝဟာရခိုင်ပြည်နယ်အတွက်ဝင်ပေါက်ထွက်ပေါက်အနေနဲ့တိတ်အရေးကြီးလွန်းလွန်းငါတို့မဖြစ်မနေခဏတိတ်နေတာဒါပေမဲ့အဲ့ဒီပလဝကိုတကယ်အုပ်ချုပ်ရေးတွေစတင်ပြီဆိုရင်ပလဝဒေသမှာရှိတဲ့ချင်းလူမျိုးတွေချင်းတိုင်းရင်းသားတွေကိုပဲငါတို့ကအုပ်ချုပ်ရေးတွေစီမံခန့်ခွဲပေးသွားမှာเนาะဒါကြောင့်မင်းတို့ချင်းအစိုးရအနေနဲ့ပဲဖြစ်ဖြစ်ချင်းတော်လိုင်းလက်နက်ကိုင်အနေနဲ့ပဲဖြစ်ဖြစ်ချင်းပြည်နယ်လွတ်မြောက်အောင်ဖို့ပဲမင်းတို့အာရုံစိုက်ဒီပလဝကိုလာပြီးတော့မျက်စောင်းထိုးမနေနဲ့အခုကပလောဝကိုလာပြီးမျက်ဆောင်ထုံးတာပါရိုက်မှာအဲ့ကောင်တွေချင်းရကောင်တွေလျှမ်းမုံစာခေါင်တို့လူလဲတွေအဲ့ကောင်တွေလျှမ်းမုံစာခေါင်ကလူလဲအချောင်သမားအဲ့ကောင်နော်
俺有几嘛嘞？拍着这爷爷问你有啥嘞？八头嘛弄不弄他？啊，我俺有几嘛拍着这爷爷问你八弄弄他？用来表什么？哦，到那呢得了，八弄嘛不弄他？那 C N M 嘛嘞，八弄嘛不弄他？所以嘞搞破皮了。大家爱讲话，俺那有用你啦？抢他妈！啊，抢他妈！八搞嘛毛不？八搞嘛毛不？啊，我来买一看对哪嘞？把老外给我打皮了，没上车你啦？罗杰没嘛没带哩？啊，我把老外嘛表呢，没有坦坦兰路带皮皮啦，哈卡路带皮皮啦，卡里路带皮皮啦。过前边呢，让过罗庙奥嘛带哪这边呢？哦，阿那个罗杰，奥丘一个罗杰，大马那个皮钱，文吉州个皮钱呢？这个少油了一呗，这个少油了一呗，钱嘞少油，白马嘞少油呗，喏，哎。